တော့ဆက်မရောက်တော့အောင်ဒူယိုရာလောဘကလပ်တဲ့ပြစ်ပါလေခင်ဗျာအောင်ဒူယိုရာနဲ့ရင်းဆိုင်ရှင်ပြိုင်မဲ့ဂျာမနိုင်ကလပ်မှစောတီဖြစ်ပါလေခင်ဗျာဟောက်ကြရင်လောကထိုးလို့ခံလို့မရဘူးနော်ဒါရထိုးဆုံးမှာထိုးမယ်ရဆိုချက်ချင်းရမယ်ဟုတ်ကဲ့နော်ပါကြည့်ပါမတ်စားပြီခင်ဗျာအော်အော်လေးစောပြီပါခင်ဗျာအယောကန်နေကန်နေအော်ခင်ဗျာအယောပြန်ထိုးပြင်းရအမျိုးမျိုးပြေးကြပါဗျာ။ဟောနဲ့သောပြီးပါခင်ဗျာ။အယောဟာအယောအယောကျွန်တော်တို့အောင်အဖြစ်မိမိအနာတောင်းပန်ခွင့်တစ်ချိန်ကိုတောက်ဥတော်ပါတယ်ခင်ဗျာခင်ဗျာ go အာGo! Go man! Go! Help! Go on! Go on! Three! Two! Go! ပြာတော့ကစောဒီချမ်းနိုင်ဟာအလဲလို့နဲ့အနိုင်မဲဖြစ်ပါတယ်ခင်ဗျာ